အားလုံးပဲမင်္ဂလာပါ။ Hello YouTube Channel နေပြန်လဲကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့မင်္ဂလာပါအကြောင်းအရာလေးများဝေတင်ပေးသွားမလဲဆိုရင်မင်းရဲ့ Facebook Page မှာကတော့စာချင်းလိုခေါ်တဲ့ဓာတ်ပုံလေးနဲ့ Video ဓာတ်ပုံ Save လို့ရအောင်တင်ထားခဲ့ပေးပါပြီ။ YouTube Channel မှာကတော့တင်ထားပေးခဲ့ပြီးတယ်ပေါ့နော်။ဒီစာချင်းလေးတွေကိုမင်္ဂလာဗီဒီယိုရှင်းလင်းချက်နဲ့အတန်ဖိုင်လေးများဝေပေးသွားမယ်။ခေါင်းစဉ်ကတော့ Ohui လို့ခေါ်တဲ့မင်းတို့ဝေါ်ဟာရာဆိုတဲ့ဝဟာရာဆလုံးအတန်တော်လေးတွေပြောပြသွားမှာဖြစ်ပါတယ်။ဒီဟာကမင်းတို့ကဝဟာရာဗီဒီယိုဖိုင်ဖြစ်တဲ့အတွက်ကြောင့်မင်းရဲ့ YouTube Channel Playlist 5ခုထဲက Vocabulary ဆိုတဲ့ Playlist ထဲမှာတည်တဲ့ဗီဒီယိုကို Playlist ခွဲပေးထားပါမယ်။ခေါင်းစဉ်တစ်မျိုးတည်းအောက်လေ့လာခြင်းနဲ့တွေ့တဲ့ Information ပေးတာဖြစ်ပါတယ်။အဲ့တော့ဒီနေ့အတွက်မင်းတို့သင်ရမယ့်ပေါ့နော် OWI လေးတွေအတန်တော်လေးတွေကိုလိုက်မှန်ရင်းနဲ့ကြက်ကြည့်အောင်မင်းတို့ Let's start အဲ့တော့ဒီမှာဆိုရင်အလုံးပေါင်း24ခုလောက်တော့ရှိမယ်ပေါ့နော်အလုံး24ခု OWI ရှိမယ်လိုက်ပြီးတော့မှတ်ပါအတန်တွက်လေးတွေမှတ်ပြီးတော့ပေါ့နော်ကြက်ကြည့်ပါအဲ့တော့ပထမဆုံးဒီဘက်ဘယ်ကနေညာသွားလိုက်မယ်ပေါ့နော်မာဆူဆာမာဆူဆာဆိုတာမျက်လဲဆရာကိုပြောတာပါမာဆူဆာမျက်လဲဆရာပြီးရင်ဖန်ဆာဖန်ဆာတရားသူကြီးကိုပြောတာပါဖန်ဆာကတော့ရင်းနှီးပါလိမ့်မယ်စကားတွေပေါ့နော်အဲ crime လို့ခေါ်တယ်မင်းတို့ english လို့ crime လို့ခေါ်တယ်တိဟိုပေါ့နော်ပြစ်မှုဆိုင်ရာဒီရုပ်ရှင်တွေထဲမှာပါတယ်တစ်ခါတိုင်းပေါ့နော်ဖန်ဆာဆိုတော့တရားသူကြီးပါပါတယ်အမြဲတမ်းပေါ့နော်နောက်တစ်ခုကကြတော့ gonchuka gonchuka ဘီတုကပညာရှင်ကိုပြောတာပါနောက်တစ်ခုဒီ sonsuစွန်စုကစားသမားပေါ့နော်အာကစားလုပ်တဲ့ကစားသမားတွေကိုပြောတာပါပြီးရင်မုတ်စုမုတ်စုလက်သမားပေါ့နော်ပြီးရင်မုတ်စုနဲ့နောက်ထပ်တစ်လုံးတူတာဒီထဲမှာတော့မပါပေမဲ့စင်တဲ့တစ်လုံးကမုတ်စာဆိုတာရှိသေးရပေါ့နော်မုတ်စာကကြာဝင်းကြီးကိုပြောတာပါအဲ့တော့ဒီနှစ်ခုကလုံးဝစင်သူရိုးမပါစုနဲ့စာပဲပြောတာပါအဲ့တော့တခါတည်းပေါ့နော်မှတ်မိနိုင်အောင်လို့ပြောပြတာပါနောက်တစ်ခုဒီခွဲခဲစာခွဲခဲစာခွဲကယ်စာဆိုတာမင်းတို့ကစည်ရင်းကင်တဲ့သူကိုပြောတာပါအကောင့်တန့်ကိုပြောတာပါစည်ရင်းကင်ဆိုတဲ့အတိတ်ပဲပါနောက်တစ်ခုဒီဥမကဥမကဂီတပညာရှင်ကိုပြောတာပါပြီးရင်နောက်တစ်ခုကဂျာကာဂျာကာဂျာကာဆိုတာစာရေးဆရာစကားရေးထဲမှာဆိုရင်ဂျာကာနင်းဂျာကာနင်းဆိုတာကြားဖို့လိမ့်မယ်အနောက်ကနာအီမာတဲ့နင်းနဲ့ကတဲ့ပေါ့နော်နင်းဆိုတာက politely အမြင့်ဆုံးအနေနဲ့သုံးကျင်တဲ့အတွက်ကြောင့်မို့ဂျာကာလို့ခေါ်တဲ့စာရေးဆရာအတိတ်ပဲရဲ့နောက်မှာနင်းဆိုတာထည့်လာသည်လုံးဝ politely form ဖြစ်ခြင်းလို့ပါမူရင်း origin နဲ့ဝေါ်ဟာရာကဂျာကာနေလာပါတယ်အဲ့ဒါအောင်မှာနင်းထည့်လိုက်ရင်ပိုပြီးလေးစားတက်မှုအမြင့်ဆုံးနဲ့ပြောတာမျိုးခေါ်ဆိုခြင်းဖြစ်ပါတယ်နောက်တစ်ခုကြည့်စမူဝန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 ်ဆိုတာလေးရင်မောင်ပဲပြောတာပါလေးရင်မောင်မှာတာဝန်ထမ်းဆောင်တဲ့ကောင်လေးတွေကောင်မလေးတွေကိုလေးရင်မဲလေးရင်မောင်လို့ခေါ်တဲ့ဟာကိုကိုရီးယားလို့စမူဝန်လို့ခေါ်ပါတယ်ပြီးရင်နောက်တစ်ခုစမူဝန်နဲ့တူတဲ့ဟာဒီဂုံမူဝန်ဂုံမူဝန်ကောမူဝန်ကောမူဝန်ဆိုတာကကြတော့ဒီနိုင်ငံကပေါ့နော်အစိုးရဝန်ထမ်းကိုပြောတယ်နိုင်ငံအတွက်အလုပ်လုပ်ရတဲ့ဝန်ထမ်းတခြားအပြင်ကုမ္ပဏီတွေနဲ့မတူတဲ့အစိုးရအတွက်လုပ်ရတဲ့ဝန်ထမ်းတွေကိုကောမူဝန်လို့ခေါ်ပါတယ်ပြီးရင်နောက်တစ်ခုကကြတော့ဂွန်ဂူမာတာဂွန်ဂူမာတာဂွန်ဂူမာတာဆိုတာစိတ်ဝင်စားတရားရုံးနဲ့ပတ်သက်ပြီးတော့သူဘာဖြစ်နေလဲဆိုတဲ့စိတ်ဝင်စားရှိခြင်းကိုပြောတဲ့အခါမှာသုံးတဲ့ဝေါ်ဟာတာပါနောက်တစ်ခုချိုးချိုးဟာတာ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 ဆိုတာစိုးရင်ဒီကော့ချောင်းဟာတာတွေနဲ့အတူတူပဲသူက level အမြင့်နေမှာသုံးတဲ့စက်လုံးဖြစ်လို့ပါကော့ချောင်းဟာတာတို့ဘာလို့ကကြတော့ပုံမှန်ပေါ့နော် normally အနေနဲ့ပဲသုံးကြတာအများစုသုံးတာ general အနေနဲ့သုံးတဲ့ဟာပါချိုးချိုးဟာတာကတော့ level အမြင့်အနေနဲ့သုံးတဲ့မတူညီအောင်သုံးတဲ့စက်လုံးဖြစ်ပါတယ်ချိုးချိုးဟာတာအဲ့တော့ဒီမှာဆိုရင်မင်းတို့12ခုပေါ့နော်6ခု6ခုဆိုတော့12ခုပြီးသွားပြီနောက်တစ်တမျက်နာဟာလေးတွေလိုက်ကြည့်အောင်နောက်တစ်ခုကကြတော့ဂီဂျာဂီဂျာဂီဂျာဆိုတာတရင်တောက်ဒီဂီဂျာရဲ့ပြီးရင်အရှေ့ကဂျာကာဆိုတော့ဒီအလောက်ကိုင်း2ခုပါကိုရီးယားဒရမာတိုင်းကိုရီးယားမူဗီတွေတိုင်းမှာလို့ပါဝင်တဲ့ဒီဂျီကော့ဘ်လို့ခေါ်တဲ့အလောက်ကိုင်းຢາດູດີဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ဂီဂျာဆိုလဲအတိုင်းမဲ့နင်းထဲခေါ်ရင်ဂီဂျာနင်းဂီဂျာနင်းဆိုရင်အမြင့်ဆုံးအနေနဲ့ပြောချင်လို့ပါသူရဲ့မူရင်းစလုံးကတော့ဂီဂျာနေလာပါတယ်ဂီဂျာဆိုတာတရင်တော့ပါနောက်တစ်ခုကကြတော့ဆောင်းជីဂျာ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 ဆိုတာကြတော့ဖုံးတော်ကြီးခရစ်ယာန်ဖုံးတော်ကြီးကိုပြောတာပေါ့နော်အဲ့တော့ဘာသာတရားတွေလိုက်ရှိတဲ့ဆက်ကမင်းတို့ခရစ်ယာန်ဘာသာဝင်တွေရဲ့ဖ
พงนอจีโอมีนุกะสังจิจาลูกก็ว่าเลยสังจิจาคริสเตียนพงนอยูบอกล่ะว่าบีย้อนเองย้อนเองย้อนเองสุราอันนู้นเป็นยาเชื่อมบอกเลยอันนู้นเป็นยาเชื่อมมีนุกะสุราเรียกสาวนี่ทารีอาลงชงงบีรอมีนุกะอันนู้นเป็นยาเชื่อมย้อนเองลูกก็ว่าเลยน้าดูคู่อาจารย์อูพยอนเบดาวอลอูพยอนเบดาวอลอูพยอนสุรากะสาวบอกล่ะว่าเนาะอุเชกุลูกก็เลยสาไรมาสาหรี่เล่าเตะหามีกูอูพยอนเนี่ยตอนเนี่ยเบดาสุราปูจิมไอ้เราวันสุรากะลูบกูลูบกูรีบอกจีเนี่ยคำว่าเทเลยหาว่าเนาะไอ้เราท้าวบาราเบียเมสุยต้องมีกวนนี่แหละสลงนี่ตลงเนี่ยได้เวเนสุยอูพยอนเบดาวอลสุราที่สาปูเรสาปูตมากูอูพยอนเบดาวอลลูกเขาว่าเนี่ยน้าดูคู่อาจารย์ว่ากงกงมาตากงกงมาตาซีซัดตีจ่าดีไอ้เราเล่าตัวคู่กูบอดีบอดเบียกับเบียก็ชอบเล่าตามยูมขอบันเนี่ยดีตีจ่าจ่าตีซีซีซัดตีจ่าเรื่อยๆเจเนี่ยค่ะมากงกงมาตากงกงมาตาซีซัดตีจ่าดีสุดเลยได้ไหมว่าน้าดูคู่ชิงเกียงสุดาดาร์ก็เกิดรามาแฟนนี่สุดทีวีตาชิงเกียงสุดจิมาน้าฮันเซนโอชิงเกียงสุดจิมาเนี่ยก็บุรันสโลว์จานารูการูปลุ่มยูริเปลวยาไอ้เนี่ยงาโอเคยูไซมินเนี่ยนิ่งยูไซตาบ่เนาะตู้ตัวบุรันสโลว์อยู่ส่วนวินลีเดวินปีเดงาโอเคยูไซมินเนี่ยดิลูเปลวเลยสกาลีดิมาอะตงผิวบ้าชิงเกลสุจิมาไซวินซามินเนี่ยเกยูไซมินเนี่ยลูเปลวละบ่ไอ้ชิงเกลสุดาดิเกยูไซดิสุเรอะเดย์เลยบ่เอาตัวคู่ก็จารอโดจอนฮาดาโดจอนฮาดาโดจอนฮาดาดิเซ็งคอดิไอ้เนาะအခက်အခဲတွေမလောက်ကြည့်ဘူးတဲ့အရာတွေကိုစိန်ခေါ်တာမျိုးကိုပြောတာပါ။ဟဲ့အောင်မင်းမိုက်လားငါမိုက်လားဆိုပြီးတော့တပွဲသလန်းပေါ့နော်။လက်တီတုတ်တီဓာတ်တွေနဲ့ပါပြီးတော့လှုပ်တဲ့စိန်ခေါ်တဲ့ဟာကိုဆိုလိုတာမဟုတ်ပါဘူး။အခွင့်အလမ်းတစ်တွေကိုမလောက်ကြည့်ဘူးတဲ့အရာတွေကိုကုတ်ကူကူပြန်ပြီးတော့စိန်ခေါ်တဲ့ချဲလန်းလှုပ်တာမျိုးကိုပြောတာပါ။ဒိုဂျွန်ဟာတာက။အဲတော့နောက်တစ်ခုကကျတော့ဂမ်ထန်ဟာတာ။ဂမ်ထန်ဟာတာ။ဂမ်ထန်ဟာတာဆိုတာအန်ဩစရာကောင်းပြီပေါ့နော်။ရှင်းကြည့်တာတော့ဘာလို့လဲတူတယ်။အန်ဩစရာကောင်းတယ်လို့ပြောချင်တဲ့အခါမှာအတိတ်ပဲရတဲ့ဩဟာရပါနောက်တစ်ခုကကြတော့ဂျော်ဂျောင်းဟာတာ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 တော့ဆုံးဖြတ်ပြီဆိုတဲ့အတိတ်ပဲပါကိစ္စတစ်ခုခုနဲ့ပတ်သက်ပြီး decision ချတဲ့အချိန်မှာသုံးတဲ့စလုံးဖြစ်ပါတယ်နောက်တစ်ခုဒီအီဂျွန်อีกอนอีกอนก็จ้ะรออาจารย์เนี่ย advice ကိုပြောတာပါတယောက်ယောက်ကိုအကြံဉာဏ်ပေးတာပဲဖြစ်ဖြစ်ကိုကအကြံဉာဏ်ယူနေတာပဲဖြစ်ဖြစ်ဒီလိုမျိုးနေရာမှာသုံးတယ်อีกอนဒီအကြံဉာဏ်ဆိုတဲ့အသေးပဲပါနောက်တစ်ခုကจ้ะรอปุติฐတာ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 ဆိုတာပျော်ရွှင်ဒီ joy of တာလို့ပါအောင်နဲ့ပေါ့เนาะအတူတူပဲဒါပေမဲ့ level အမြင့်နေမှာသုံးတယ်ဆက်လုံးမှာnormally မင်းတို့ generally သုံးနေတဲ့စလုံးတွေနဲ့မတူဘဲနဲ့အမြင့်သုံးနေတဲ့သုံးတဲ့ဟာတွေပါအမြင့်သုံးဆိုတာ politely found တွေကိုပြောတာမဟုတ် level အမြင့်မှာသုံးတဲ့ဟာကိုပြောချင်တာပါနောက်တစ်ခုကကြတော့ဒန်ဝန်စရော့တာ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 ဆိုတာရှက်တာပေါ့နော်ပြီးရင်ဘူကရော့တာတော့ပြီးရင်ချမ်းပီယာတာတော့ဒီစလုံးနေနဲ့သွားတူပါတယ်ဒန်ဝန်စရော့တာကရှက်တီဆိုတဲ့အတိတ်ပဲပါပုံမှန်နေ normally အနေနဲ့တော့တိတ်မတုံဘူးဘူကရော့တာတော့ပေါ့နော်ချမ်းပီယာတာတော့ဒီလိုမျိုးတွေတုံးတာများပြီးမယ်ဒန်ဝန်စရော့တာတုံးတာလည်းရှိရဒါပေမဲ့အများစုမတုံးတာပေါ့နော်ဒီဒန်ဝန်စရော့တာကအခုလက်တလောမှာလက်တလောမှာဖဲကားရီထဲမှာသတိပြုမိလဲဆိုရင်ပါလဲဆိုတာသတိပြုမိလဲဆိုရင်မင်းတို့ now v ရ break up လာဟိုပါလဲဆိုရင်ဆောင်းရေကျိုးအနီးရေပေါ့နော်ဒီအတစ်ထွက်တဲ့ဇာကားပေါ့နော်မင်းသားကဂျန်ဂီယုံဆိုတဲ့စစ်တပ်ထဲမှာတာဝန်ထမ်းဆောင်နေတဲ့သူတို့နှစ်ယောက်ကားထဲမှာမင်းဇာကားတော့မကြည့်ရသေးဘူးအစားဆုံးမကြည့်ရသေးဘူးဒါပေမဲ့ new female တွေဆိုရင်သူတို့ကအရန်တက်တယ်လေဒီနာမည်ကြီးမင်းသားမင်းကြီးတွေဖြစ်တဲ့အတွက်ကြောင့်မို့တင်ပေးတဲ့ဗီဒီယိုပိုင်းစာလေးမှာတစ်ဖြတ်တွေ့တဲ့အပိုင်းမှာတော့ Dawan Sarota ဆိုပြီးဒီ Onzo ခေါ်ဆောင်းရီကျူ Onni ပြောတာကိုယ်တိုင်ပြောလိုက်တဲ့အခံပါပါတယ်အဲ့ညမှာသူကရှက်တယ်လို့ပြောတဲ့ဟာကိုမင်းတို့တည်တဲ့ Bukrota တို့ပြီးရင် Champion ဟာတို့ဒီစလုံးနဲ့တုံးသွားပဲနဲ့ Dawan Sarota လို့ခေါ်တဲ့မင်းခုတင်ပေးတဲ့ပေါ့နော် Dawan Sarota ဆိုတဲ့ဒီဝဟာရာလေးနဲ့တုံးသွားပါတယ်အပိုင်းလဲဘယ်အပိုင်းများမသိရပါဘူးမင်းက New Fit မှာပေါ့နော် Suggested Video တွေအနေနဲ့တက်လာတဲ့ဟာကိုပေါ့နော်တွေ့လိုက်တော့အဲ့ဗီဒီယိုပိုင်းစာလေးကိုနားထောင်လိုက်တော့ဝန်စောကဝန်စောအနီကဒီမှာဆိုထောင်ခံစရော့တာဆိုပြီးတော့ဟိုသူတို့၄ယောက်လေးရုံးခန်းထဲမှာမျက်နှာချင်းဆိုင်တွေ့ပြီးတော့ပြောနေတော့အဲ့ခံမှာတော့ထောင်ခံစရော့တာပါပါတယ်အဲ့တော့ကြည့်နေတဲ့သူတွေဆိုလည်းတတိထားမိမယ်ထင်ပါတယ်မင်းကတော့တတိမထားမိပါဘူးဒါကမင်းဆက်ချက်တဲ့ဗီဒီယိုအနေနဲ့တက်လာတော့
ตัวเดียววิดีโอคลิปอัดดูเลยมาไอ้ขันปาลุมันตีเราแชร์ในโลกไปแล้วว่าไอ้สักก้าก้าตะเกียงนั่นแม่จีเรก้าสุดนอกใจเนาะก็ลงปีมาบ่นอกปีมาแบบเพียบๆจีบุเราถ่ายได้สักเรียจีจีเวสักการ์เรมาปาวะแล้วแม่เชิงเลยไม่อยากดีอย่างเนี่ยแม่จีบีแม่ไอ้ที่หาดีเราทั้งวันสรุปตาปาเรสอาจารย์อยู่แชร์ในโลกไปแล้วว่าไอ้เราทีนี้ด้วยวิดีโอเราที่เราปาวะมินุนัสเซลีลงพิพามะตั้งยันเอาสันนัลงเนี่ยบ่นอ่ะสันนี่นัสเซลีกูมีชิ้นเปียตัวแล้วป่ะไอ้เราดีอาจารย์ทวดีเนี่ยปัตตวีน้ำเลยไล่ได้ไปไม่ใช่ในนี้อาชีพแล้วที่วิดีโอออกมา YouTube คอมเมนต์ชันทากันเลยอ่ะบาร์เลยที่วิดีโออสงตับปูเชียร์ฮาลีดีเนี่ยตะเข้าสีอาจารย์ทวดชาบีอสงตับป่ะแม่มาซูซาเมียนเลเซียพันซาเตียตุจีคอนชุกาปิตุกาปิญญาชินซอนซูกะซาดัมมามุกซูลัตตัมมาเวเกซาเซียงกาอุมมากะกิดาปัญญาชินจักกะสายเสยะสมุวันลีมังเมกมุวันอสุยาวินเดกุงกุงอาดาเซวินซาดีโชโจฮาดาสุยังดีกีจาเดรินดาสังจิจาคริสเตียนพงศ์จีโยเนยินนูปัญญาชินอูพยนเบดาวันซาบุตมากงกงอาดาซิเซติจาดีชิงยังสุดาเกยุไซดี도전하다생커디간단하다안허세아강디결정하다성패디의견아잔냐뿌듯하다벼쉰디단환스럽다샤디အဲ့တော့ဒီနေ့တဲ့ဗီဒီယိုကဒီလောက်ပါပဲမိရဲ့ YouTube channel ကဘာတွေသင်မလဲသိရဖို့တော့မိဟန်ကူ YouTube channel subscribe လုပ်ထားဖို့မိပါနဲ့ channel subscribe လုပ်ပြီးတာနဲ့ notification bell ခေါင်းလောင်းအလံပေးဖို့ခေါင်းလောင်းလေးနှိပ်ထားဖို့မိပါနဲ့ဒီနေ့ဗီဒီယိုကတော့ဒီမှာအဆုံးသတ်ပါပြီနောက်ထပ်ဘာတွေသင်အောင်လဲဆိုတာကို YouTube channel မှာပဲတစ်ချက်စောင့်ကြည့်နေပေးပါနောက်ထပ်ဗီဒီယိုတစ်တည်းမှာပြန်တွေ့ကြမယ်နော်အားလုံးလည်းတတ်တာ